ဒီနေ့ပြသပေးမယ့်အကြောင်းအရာတွေကတော့ဝါလုအမည်ရတဲ့အပင်တစ်မျိုးကြောင့်ကိုကျွန်မစီစီကတင်ဆက်သွားမှာဖြစ်ပါတယ်။ကဲဒါဆိုရင်အစီအစဉ်လေးကိုအခုပဲဆက်လိုက်ရအောင်ပါရှင်။ ဝါကိုမလေးပါသားကမန်ဘူးဆိုတဲ့စကားကဆန်းသက်ပြီး16ရာစုလောက်ကစတင်အသုံးပြုခဲ့ပုံရပါတယ်။တချို့ကတော့ဝါကိုမီးရှို့ရကနေလန်ကွဲတဲ့အတန်ဘန်ဘုံဆိုတဲ့စကားအတန်ကိုဆွဲပြီးယူထားပုံရတယ်လို့ယူဆကြပါတယ်။မျိုးရင်းနေနဲ့ဖော်ရစီဖြစ်ပြီးမျိုးရင်းခွဲကဘန်ဘူးဆိုတဲ့ဖြစ်ပါတယ်။ထောင်ရှိရာတစ်ဆန်းကားကိုနေမှာဂျာမန်ရုပ်ခပြရာပညာရှင်ချော်ရာကက်ကမျက်ရင်းမျိုးတွေအားလုံးနေမှာ
ဒီနေ့ပုံသဏ္ဍာန်တွေ့ရဲဝါဟာကမ္ဘာအနှံ့အပြားမှာပေါက်ရောက်ရှင်သန်နေမယ်မူလစနစ်တိုက်တွေကတော့ဥရောပနဲ့အန္တတိကတိုက်နှစ်တိုက်ကလွယ်လို့ကျန်တိုက်ကြီးငါးတိုက်မှာပေါက်ရောက်ရှင်သန်ခဲ့ပါတယ် ဆိုင်ဆိုင်ဝဲစိန်ကလေးအဆိုပါတိုက်နှစ်တိုက်ကလွယ်လို့ကြံတိုက်တွေမှာသာတွေ့ရှိရတာပါအာရှတိုင်းအာဖရိကတိုင်းလက်တင်အမေရိကတိုက်တွေရဲ့မိသမာပိုင်းစုံအပူပိုင်းစုံတွေမြောက်အမေရိကတိုက်တောင်ပိုင်းဩစတြေးလျတိုက်မြောက်ပိုင်းစတဲ့နေရာတွေမှာကောင်းစွာစိုက်ပျိုးဖြစ်ထွန်းပါတယ်ဝါမျိုးတော်တော်များများကတခြားသစ်ပင်မျိုးစိတ်တွေနဲ့နှိုင်းရှင်ရင်တော်တော်အကျန်းခံပြီးနေရာဒေသမယွေးနီးပါးစိုက်ပျို
bamboos, try bamboos ye, topical woody bamboos, try eridanary eye, tabre woody bamboos so be quiz on IBO, Yuzu bound the other set a kune, Yuzi bound tongaya kurasanga goody shinivari. A new say bound tongaya joregama, Yuzi bound diajota, see wapi atom pujavari. A tegama nasejo goro, diga sai bu tolobari. A kuna bino, see wapi atom pure, one yuzi diajo a pinega. Togo, Nia Lassai Kenrima, a don't be water, Yotan Santa, Sajulani Wavi, Wago, and Yazondo Bepe, Green Madant in Tawari, Wam Yosei Demuha, Diago, Tosanga Lamati, Danainelo, Madant in Tawari, Mosul Bamboo, Philostaki Adelis Diawane, Medicate Bamboo, Philostaki Bamboo Sodi, Javawan and Yogaro, Diago, Damita Tiao, Shetwadelo, Madant to Tawari, Dando Kalama Seneca Sure, Wam Yosei Guro, Ajizo, Wam Yosei Pietamabi. အမြင့်လေးစင်မီတာထင်မြင်နိုင်ပြီးအချင်းတစ်ဖေးထိအောင်ရှည်ရလို့ဆိုပါရယ်နောက်ထူးဆန်းတာကကျမတို့အမေဇင်ဝါကဟီရိုရှိမာဘုံတံကိုခံနိုင်နေဆိုတဲ့အချက်ပဲ 1880ခုနှစ်မှာမီးလုံးတီထွင်နိုင်ခဲ့ရဆိုပေမဲ့တကယ်ပြည်ပြည်စုံနဲ့မီးလုံးတစ်ခုဖြစ်ဖို့အရေးကြီးဆုံးဖြစ်တဲ့မီးလုံးတွေကနန်းကျိုးမြင့်ကိုအချိန်တော်တော်ကြာကြာတန်ရမရစံသက်ခဲ့ရပါတယ်ပစ္စည်းအမျိုးမျိုးပေါင်း1600ကျော်စံသက်ပြီးကမှနောက်ဆုံးအနေနဲ့ဝါမီသွေးမြင့်ကိုအသုံးပြုနိုင်ခဲ့ပါတယ်အဲ့ဒီဝါမီသွေးမြင့်ဟာနိုင်ပေါင်း1900ကျော်ကြာခံခဲ့ရမို့အဲ့ဒီခေတ်က ဒီလောက်တခြားခင်မီဒရပ်ပစ္စည်းမပေါ်ထွန်းသေးပါဘူး။နောက်ပိုင်းသိပ္ပံပညာရှင်တွေကလည်းဒါကိုအတူယူပြီးဝါမီသွေးကိုလျှက်စီးနိုင်တဲ့သဘာဝနာနိုပြုံးဖြင့်အသုံးပြုစမ်းသပ်ခဲ့ကြပါရစေ။အခုဗီဒီယိုလေးကိုအဆုံးထိရှိပေးခဲ့ရသူတို့တင်ပါတယ်။ကျမတို့ရဲ့ channel ကနေဘုဒ္ဓတရားရှိခွေအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေအောင်ဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါ